I ကိုယ်နဲ့မနဲ့လည်းအရင်ခင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီစိတ်နှံပွဲလေးမှာလာပြီးတော့မှတက်ပြီးတော့အားပေးဖြစ်ပါတယ်ခင်ဗျာတက်ရောတက်တယ်ပြီးတော့လက်စရောအားပေးလိုက်ပါလေးပူကြိုက်တယ်ဒီနေ့ကားလေးမိုက်မိုက်တိုင်းရမ်းမိုက်လို့ခါလဲကြတော့အဲ့တော့ဒီမှာလက်ရလေးလက်တော့မိုက်ပါဟုတ်ပြန်မလားအခြေအနေတစ်ခုကိုပိုင်ဆိုင်ပြီးတော့မှချမ်းသာတာမျိုးထက်အခုလိုမျိုးအတူတူရုန်းကန်ပြီ
ကျွန်တော်ကတော့ဟိုဝယ်လို့လေဇီယာတချို့ပေါ့နော်မဝယ်ခဲ့ဘူးပေါ့နော်နေတယ်ကုန်းတယ်မေးပြမာတယ်မာပြီးတော့ဒါပုံကံကြီးကြာမှာအရင်ကဘုရားစက်ပြောခံခဲ့ရတယ်ဒီရဲ့အဲ့လိုမျိုးနေခံခဲ့ရလို့လေကိုကမခံချင်စိတ်တွေဖြစ်ပြီးတော့လူဆိုတာမခံချင်စိတ်ခင်ဗျားကိုလည်းမခံချင်စိတ်သွားမပေးနဲ့အဲ့လူကပို့ပြီးတော့ကြိုးစားရင်အောင်မြင်တတ်တယ်တဲ့ ပြောတာပေါ့ဟိုခုနအဲ့လိုမျိုးခဲကျုပ်ဖြစ်လာတဲ့အချိန်မှာစဉ်းစားတာပေါ့เนาะအားလုံးလုံနိုင်ခဲ့ပြီပေါ့เนาะဒီလိုမျိုးဆိုင်ဆိုင်ဒီဇိုင်ဖွင့်ဖို့ဆိုတာလည်းလွယ်တော့မလွယ်ဘူးလीเนาะကျွန်တော်တို့ကြတော့နှစ်ယောက်အားနဲ့ကြိုးစားတာဆိုတော့လीအခြေခံကနေတစ်စင်ချင်းတစ်စင်ချင်းကြိုးစားလာတဲ့ခါကျတော့အဲ့လိုမျိုးပေါ့ခတ်တဲ့အလုပ်ကိုအဲ့လိုမျိုးနှစ်ယောက်လုံနိုင်ခဲ
ကျမပါစေချမ်းသာပါစေဒီပွဲလက်လာပါရေတို့တက်ပါစေရန်နိုင်အများကြီးအားယူနေပါစေလို့မြန်မာကနေပြီးတော့ရန်နေစုတောင်းမြေသာဖို့တားလိုက်ပါတယ်ရှင်တော်ပေးတဲ့ချူပါ ဒီလိုင်းလေးစဉ်းစားရင်ဖွယ်လေးကတော့ကျွန်တော်ဒါတက်ရောက်ဖြစ်တဲ့ပုံနော်ဘာလို့လဲဆိုတော့အရင်ကကိုယ်နဲ့မနဲ့လေအရင်ခင်နေတော့ကြောင့်မလို့ကျွန်တော်ဒီစဉ်းစားကိုယ်ပွဲလေးမှာလာပြီးတော့မှတက်ပြီးတော့အားပေးဖြစ်ပါတယ်ခင်ဗျာတက်ရောတက်တယ်ပြီးတော့လက်စွပ်ရောအားပေးလိုက်တယ်ဒီငယ်ဆန်ဆန်လေးဝတ်ချင်နေရတဲ့ပြီးတော့လိုင်းကြီးကတော့လူတိုင်းစိတ်ဝင်နိုင်ပြီလိုင်းလေးဆိုတ
ကျင်းနေတစ်ခုကိုပိုက်ဆိုင်ပြီးတော့မှချမ်းသာတာမျိုးထက်အခုလိုမျိုးအတူတူရုံးကန်ပြီးတော့မှအခြေအနေတစ်ခုရောက်တဲ့ဟာကိုပို့ပြီးတန်မိုးထားပါတယ်။ဒီရတော့နဂါးလေးတွေပေါ့နော်လက်ပေးဆွဲကြတော့အလှတွေပေါ့နော်ဒီနဂါးလေးတွေဒီကဆင်ပြီးတာပေါ့ပေါ်ကြတယ်ပေါ့နော် ဒါလေးပို့ကြိုက်တယ်ဒီနဂါးလေးမိုက်ပိုက်ဒီဇိုင်းရမ်းမိုက်လို့ထားလဲကြတော့အဲ့ဒါဒီမှာလက်ရည်လေးလဲဆိုတော့ပိုက်အမြင်ရှိလဲဆိုတော့လေဟိုစိတ်ဆုမဲ့သူတွေအတွက်သူကလေ၃သိန်းကနေစရှိရဲ့ကွာပြီးတော့အရေးကြလဲရဖြစ်တဲ့အတွက်လူကြီးလူငယ်ပေါ့နော်တည့်ရမလားဝန်ထမ်းလေးတွေအားအစအကုန်လုံးဝယ်စုနိုင်တဲ့စိုက်တစ်ခုဖြစ်လို့ချိတ်ချိတ်တိုးတယ်လို့ထင်ပါတယ်ဟုတ် ไดลีเนี่ยตบอจ๋าဆိုလို့ရှိရင်တော့ကျွန်တော်မြင်တော့3ချက်လောက်လို့ရှိတယ်ပထမတစ်ချက်ကတော့ဟောတော့ဒီလိုပစ္စည်းရေတွေကောင်းတယ်เนาะဒုတိယတစ်ချက်ကတော့
ဒီကိုနဲ့အမဘောနော်ကိုနဲ့အမရဲ့လိုက်ဆိုကြိုက်တယ်နောက်တစ်ချက်ကလောက်ရှိဒီရှင်တွေတိရောက်ခင်းနေတာကိုကြိုက်တယ်အဲတော့ကြိုက်တယ်ဆိုတော့စေရနာလေးတော့ဒါတော့လက်ဖို့ရစားရလက်ရတော့ကောင်းပြီသားပေါ့နော်အဲသူတို့နေ့ရက်ကြိုးစားမှုနောက်ကကျွန်တော်ရှေ့မှာပြောတာပြန်ရတော့ကျွန်တော်အရင်လေးစားမိတယ်အရင်လည်းအားကြမိတယ် ဆိုတာကအဆုံးပဲเนาะညီမတို့ကဒီဟာဒီစိန်ဟိုပေါ့เนาะအွန်လိုင်းဘဝကနေစကြရပေါ့เนาะညီမတို့စတဲ့အချိန်ကကိုဗစ်ဖြစ်နေတဲ့အချိန်အဲ့ချိန်မှာစိန်တိုင်းတွေကပိတ်နေတာလေပိတ်နေတော့ညီမတို့ကဒီကိုဗစ်တွေဖြစ်တော့ညီမတို့အွန်လိုင်းကနေရောင်းခဲ့တယ်ဒီရောင်းတဲ့အခါမှာလေပစ္စည်းတွေကပ်ပြီးရောင်းခဲ့ရမှာမဟုတ်ဘူးဒီသူများဆိုင်ရာပုံလေးတွေပေါ့เนาะစေပြီးတော့ credit ပေးပြီးတော့ဒီလို
sai mesi oleh nengkan gaya le si le, joso kan gaya le si le, aijo le ku lu sai le pun naik naik cima, aye le wanda le dilungan neng makan aru bono, ngajo makan aru bono, alu nyuli wanda awas. Lupa apa? Sesa ni aru jono lu sesa lu deh cing, pertama aku iye bono, pertama aku mateng na selau. Tengah selau tu, takut lau yar, lihat, naga bibi. Aiy, takut awak ni salai deh cima. Sembilan wala. Kami background awak masih lumayan, sah sah dah lama. Cuma pasang cia lah, bila deh cia lah. Pasang. Naya. Tengah ni alau, tengah ni alau cia bila macam orang awak ni salau jila, no. ในนาซึ่งยังอีกจากเกียร์ใหญ่สิเอ็งว่าทำไมเลยที่สุดเดียวมาเองเราดาสก้าเราไม่เบาเนาะอารมณ์โยนในการเกียร์ลุเลกัวมาแค่ที่ได้เดียวเพียบอยู่ลุสุรามาแค่ที่ได้ตุ้งยาโอเลมาแค่ที่ได้ฟังฟินเนอร์ไอ้ลูกอาโปบิโอโจได้เอามีแต่เด็กเด็กอันนี้ก็จะออกมาใส่มาชิโอโบเนาะใส่ชิโอเลยเราแม่ทุเรียนในนาเลยแค่เกียร์ไอ้พี่โบเนาะอารมณ์โยเวดูเลซิอาตะชิโอโบเนาะโมเวเกอโบเนาะมีเด็กคงจะมีเบียมาเลยมาเบียดับโปแกนิจามา ไอ้ยังก็เป็นมาสเตอร์เดียวกันแกอะไรสิเอ๋ไม่รู้เราใช้ชีวิตเอาแล้วว่าเราเลยอยู่ที่ยามาเลยนี่โน้บอเนาะยังจีนายกูรำมาพูดเนี่ยเราอารมณ์อยู่เนี่ยว่าเดี๋ยวไอ้สิ่งที่เราเลยนี่มาเลยไม่รู้จะต้องเลือกเดียวยังไงไอ้เราเลือกเดียวเลยใช่ไหมไอ้ยังก็วันนี้เดียวกูแกอะไรสิเราไม่เลยใช้ชีวิตมาเลยเนาะอารมณ์อยู่เลยบอเนาะทำไมกูเวกี้ไอ้บอแกเนี่ยเนี่ยเดียวบอเนาะเวบีอาเปกเลยข้าจะมาจะอู้เทียนที่ไรหมดเลยไอ้ยังก็
4ရက်ရှိတယ်ခဲ့ခဏပါကြံ25ပါကြံပေါ့နော်ဒီပရိုမိုးရှင်းကညီမတစ်ခါမှမပေးဘူးပါဘူးဒါကရင်းနှီးပါးရောင်းပေးရဖြစ်ပါညီမခါလိုက်ဆို3ပါကြံကနေ5ပါကြံပဲထားပါရဲ့ဘာလို့ဆိုညီမတို့ကညအများကြီးမတင်တော့ဒီအများကြီးလည်းမလျှော့နိုင်ဘူးအဲ့ဒါဆိုတော့ဒီကာလမှာစိုက်ပွင့်ပွဲဟိုပေါ့နော်ဒီစိုင်ကြီးဖြစ်လာအောင်အားပေးတယ်ကတ္တမတွေကိုကျေးဇူးတုံ့ပြန်တော့အားပြင်ပေါ့နော်အများကြီးလျှော့ပေးရဖြစ်လို့လာရောက်ဝင်ပါလို့ပြောချင်ပါတယ်စိုင်လိပ်စာလေးကတော့3439 88လမ်းပါပါရှင်းလိုင်းလေးစိတ်ပါရှင်